ဟိန္ဒူဘုရားပေါ့နော်သူကအိန္ဒိယမှာဘုရားတစုနည်းနည်းကိုးပေးပါတယ်သူကဂေါခင်တမန်တော်လို့လည်းခေါ်ပါတယ်အိန္ဒိယမှာသူကဟိုဥချစ်တိကမွေးပြီးတော့ဟိုငိမ့်ချမ်းရေးတမန်တော်လို့ယူဆပါတယ်အိန္ဒိယဘုရားအိန္ဒိယရခိုင်တမိုင်းသူတေသနာစာပေအတိုင်းဝိုင်းမှာထင်ရှားတဲ့မြောက်ဦးမြို့ခံတမိုင်းပညာရှင်ဦးကျော်ထွန်းအောင်64နှစ်ဟာပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကရန်ကုန်မြို့မှာနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ရခိုင်စာပေအတိုင်းဝိုင်းကအထိတ်အမှတ်စူတောင်းပွဲကိုစစ်တွေမြို့ဂရိဖာဖုံးတော်ကြီးအကြောင်းမှာပြီးခဲ့တဲ့ဇန်နဝါရီလ18ရက်နေ့ကကျင်းပခဲ့ပါတယ်။အစာထိုးမရတဲ့ဆုံးချုံမှုတစ်ခုကိုကြုံကြိုက်လိုက်ရလို့ဒါရင်းနှံ့မြခံစားပြီးတော့ဒီပွဲကိုစူတောင်းပွဲအနေနဲ့ဆရာကောင်းရဘုံဘွားရောက်ပါစေ။ရောက်လျာဘွားမှာရခိုင်ပြည်နဲ့ရခိုင်လူမျိုးရဲ့အကျိုးကိုတည်ပိုးနိုင်တဲ့ပုံကိုတယောက်ဖြစ်နိုင်ပါစေဆိုတဲ့လို့ရတဲ့ရည်ချက်ဖြစ်ပါတယ်။တမိုင်းပညာရှင်ဦးကျော်ထွန်းအောင်ဟာရခိုင်လူမျိုးတွေရဲ့တမိုင်းအထောက်အထားများစွာကိုခိုင်လုံတဲ့တပ်တွေအထောက်အထားတွေနဲ့ဖော်ထုတ်တင်ပြခဲ့သူတူဖြစ်တယ်လို့ပြောကြပါတယ်။ဘုညင်းစီတင်ပြီးတော့ဒီကောင်းစားတွေနဲ့ဒီမင်းထွန်းနဲ့မင်းထွန်းတဲ့အခါမှာဒီကဟိုဟင်းတာယူပါတယ်ဟင်းတာတော့ငားတယ်ကိုကြိုက်တာ။ဒါမတ်တက်စီမင်းခွဲလို့ခေါ်ပါတယ်။ဒါအပြင်ရခိုင်တမိုင်းနဲ့ပတ်သက်ပြီးနိုင်ငံတကာအသီးသီးကတမိုင်းသူတေသနာပညာရှင်တွေရဲ့လွဲချော်နေတဲ့အချက်အလက်တွေကိုမှတ်ကန်အောင်တုံ့ပြန်ရေးသားနိုင်ခဲ့သူတဦးဖြစ်သလိုပြည်တွင်းသာမကနိုင်ငံတကာအတိုင်းဝိုင်းကလေးစားအားထားရသူတဦးဆုံးရှုံးသွားရတဲ့အတွက်ရခိုင်စာပေအတိုင်းဝိုင်းတစ်ခုလုံးမှာအစားထိုးမရတဲ့ဆုံးရှုံးမှုလည်းဖြစ်တယ်လို့ပြောကြပါတယ်။ခေတ်စနစ်တွေဖြတ်တန်းလာတဲ့အနေအထားအနည်းအမြင့်ဖြတ်တန်းလာရတဲ့ပိုင်းတဘူတန်းနဲ့ကြားမှာကျွန်တော်တို့စာပေရင်ကျမှုအမွေနှစ်တယ်အများကြီးပျောက်ဆုံးခဲ့တာတွေရှိတယ်ပျက်စီးခဲ့တာတွေရှိတယ်လွဲမှားစွာရေးသားခံရတဲ့အနေအထားတွေရှိတယ်အဲ့ဒီဟာတွေကိုကျွန်တော်တို့အမှန်ဖြစ်အောင်ပြန်ပြီးတော့ခိုင်စာပေခိုင်ရင်ကျမှုတွေမြင်မလာအောင်ခေါ်ထုတ်တယ်ပြုစုတယ်ဟောပြောတယ်အဲ့ဒီအကျိုးကျေးဇူးတွေကြောင့်ကျွန်တော်တို့မှာတန်ဖိုးမပြတ်နိုင်တဲ့ကြောင်မြကောင်တပွင့်ဆုံးရှုံးလို့ခံစားရပါရခိုင်တမိုင်းပညာရှင်ဦးကျော်ထွန်းအောင်ဟာ1989ခုနှစ်ကနေ1996ခုနှစ်အထိရှေးဟောင်းသုတေသနဦးစီးဌာနရခိုင်ဌာနခွဲမြောက်ဦးမှာဌာနခွဲတာဝန်ခံဒုတိယညွှန်ကြားရေးမှူးအဖြစ်ဆောင်ရွက်ခဲ့သလိုရခိုင်ရှေးဟောင်းဝေသလီတူးဖော်မှုလုပ်ငန်းကိုးတောင်းပထိုးတော်ကြီးတူးဖော်မှုလုပ်ငန်းမြောက်ဦးနန်းတော်ရာကုန်းတူးဖော်မှုလုပ်ငန်းတွေမှာအဖွဲ့ခေါင်းဆောင်အဖြစ်ဦးဆောင်ခဲ့သူတို့ဦးလည်းဖြစ်ပါတယ်ရှင်။